မြစီမပရိသတ်များအားလုံးပဲမင်္ဂလာပါရှင်မင်္ဂလာပါရှင်နိုဝင်ဘာလ25ရက်နေ့မြစီမပရိုင်တိုင်းမြစီမပင်မတဲ့အစီအစဉ်ကနေနှုတ်ခွန်းဆက်တာလိုက်ပါတယ်ဒီအစီအစဉ်ကိုကျမရွှေနွမ်းနဲ့အတူကျမဂျူချန်တို့ကတင်ဆက်ပေးသွားမှာပါဒီကနေ့အစီအစဉ်မှာပြည်ရင်းနဲ့နိုင်ငံတကာသတင်းတွေစီးပွားရေးသတင်းတွေကိုနိုင်ဝက်တိတိစူးစီးတင်ဆက်သွားမှာဖြစ်ပါတယ်ထိတ်တန့်သတင်းတွေရဲ့အကောင်းဆုံးကိုတော့ဂျူချန်ကပြောပြပေးပါနော်ဒီနေ့မှလည်းနောက်ဆုံးရသတင်းတွေကိုစူးစီးတင်ဆက်သွားဖို့ရှိနေပါတယ်မရွှေနွမ်းရေးမိမိကိုယ်ကိုခုခံကာကွယ်ပိုင်ခွင့်ကိုကင်ဆယ်ပြီးတော့စစ်ရေးပြပခါရီအဆုံးသက်ရေးစစ်ကောင်စီနဲ့တွေ့ဆုံဆွေးနွေးမယ်လို့ TNL ထုတ်ပြန်တဲ့သတင်းပြန်ကျဲနေတဲ့တော်လင်ရေးတပ်တွေ PDF တပ်ရင်းတွေနဲ့ချိတ်ဆက်ပူးပေါင်းဖို့ NUG ဖိတ်ခေါ်လိုက်တဲ့သတင်းမြမရွေကောက်ပွဲစောက်ကြီးပုံနဲ့ကမ္ဘောဒီးယားကိုယ်စားလှယ်ဆစ်လွတ်မဲ့သတင်းမုံတိုင်းငယ်ကြောင့်မြမမှာမိုးကြီးနိုင်တဲ့သတင်းအုပ်ဖို့မျိုးနဲ့ဘကိုးရုံမအဆက်ကြီးရွာတွေမှာတောဆင်ရိုင်းအန္တရာယ်ကြုံတွေ့နေရတဲ့သတင်းနဲ့အရှိန်မြင့်လာတဲ့ရုရှားယူကရိန်းစစ်ပွဲကိုအဆုံးသတ်ဖို့ထရမ့်လှုံ့ဆော်မဲ့သတင်းအပါအဝင်တခြားရေးကြီးသတင်းတွေနဲ့စိတ်ဝင်စားဖွယ်သတင်းတွေကိုတင်ဆက်ပေးသွားမှာပါပထမဆုံးသတင်းကိုတော့မရှင်လွယ်ကတင်ဆက်ပေးပါနော်တန်းဒေသအတွင်းဖြစ်ပွားနေတဲ့တိုက်ပွဲတွေမှာစစ်ကောင်စီရဲ့လေကြောင်းတပ်နဲ့စစ်ဘေးတပ်ကိုပြင်းထန်စွာခန့်စားနေရတဲ့ဒေသခံတွေမိဘပြည်သူတွေရဲ့အကျိုးစီးပွားကိုထောက်ရှုပြီးတော့တော့၎င်းနေဆက်တည်ငြိမ်ရင်တိုက်ပွဲရဲ့ဆေးရီဂျာဝင်ဂျိုးပတ်နေတဲ့တရုတ်အစိုးရရဲ့ဂျိုးပတ်မှုကိုလေးစားအတိမတ်ပြူရာကြောင့်တော့၎င်းနှစ်ဖက်ဆေးရီပရိပခါရီအဆုံးသက်ရေးတွေးဆောင်ဆွေးနွေးဖို့အသင့်ရှိရလို့တန်အန်ပြည်နယ်လွတ်မြောက်ရေးတပ်ဦး PSLF TNL ၄ကထုတ်ပြန်လိုက်ပါတယ်ဒီကနေ့နိုဝင်ဘာ25ရက်နေ့ရက်စွဲနဲ့ထုတ်ပြန်လိုက်တဲ့ PSLF TNL ရဲ့ဆေးရီတင်းမာမှုများတွေးဆောင်ဆွေးနွေးဖြည့်ရှင်းရန်အမြဲအသင့်ရှိကြောင်းသဘောထားထုတ်ပြန်ချက်မှာအခုလိုဖော်ပြထားတာဖြစ်ပါတယ်မြန်မာနိုင်ငံတွင်းမှာဖြစ်ပွားနေတဲ့စီးပရိပက္ခရီအဆုံးသက်ပြီးတော့တည်ငြိမ်အေဂျင့်နဲ့နိုင်ငံရေးအခြေအနေတိစောက်ဖို့တရုတ်နိုင်ငံရဲ့ဂျာဝင်စီစံမှုကို TNL ကအပြုသဘောဆောင်ကောင်းကျိုးရှိတဲ့အမြင်နဲ့အမြဲပူးပေါင်းဆောင်ရွက်ဖို့ကြိုးပမ်းလျက်ရှိတယ်လို့ဆိုပါတယ်တစ်ဆယ်နှစ်ဆက်ကွန်ဆစ်စင်ရင်တန်းဒေတာတွင်တိုက်ပွဲတွေဖြစ်ပွားလာခဲ့တာကနှစ်ပတ်လည်ပြီးဖြစ်ပြီးစစ်ကောင်စီတပ်စခန်းတွေကိုတန်းဒေတာတွင်ကနေဖယ်ရှားနိုင်ခဲ့ပေမဲ့စစ်ကောင်စီကဒေတာခန့်ပြည်သူလူထုကိုပြစ်မှတ်ထားလေကြောင်းတိုက်ခိုက်နေတာကြောင့်ဒေတာခန့်တွေဟာစစ်ဘေးတပ်ကိုပြင်းပြင်းထန်ထန်ဆိုးဝါးစွာခံစားနေရတယ်လို့ထုတ်ပြန်ချက်ကဖော်ပြထားပါတယ်တန်းတက် TNL ကိုစစ်ကောင်စီတပ်နဲ့အပြစ်ခတ်ရက်စဲဖို့ပြီးခဲ့တဲ့ဩဂတ်လနှောင်းပိုင်းကတရုတ်နိုင်ငံရွှေလီအစိုးရကပြင်းထန်တဲ့သတိပေးမှုတွေပါဝင်တဲ့စာတစောင်ပေးပို့ခဲ့ပါတယ်TNL ပြောခွင့်ရသူလွေရီဦးကလည်းသူတို့အနေနဲ့အပြစ်ရရေးနဲ့ပတ်သက်လို့တရုတ်အစိုးရထံကနေပြင်းထန်တဲ့ဖိအားပေးမှုတွေကိုရင်ဆိုင်နေရတယ်လို့မကြာခဏထုတ်ဖော်ပြောဆိုထားပါတယ်တစနစကွန်စစ်စင်မှာပါဝင်တဲ့ကိုကန်တက် MND ရဲ့ခေါင်းဆောင်ဖုန်တာရွှင်ကိုတရုတ်နိုင်ငံဘက်ကဖမ်းဆီးထားကြောင်းအခုသတင်းပတ်အတွင်းမှာသတင်းနေကြဲကြဲပြန့်ပြန့်ထွက်ပေါ်လျက်ရှိပါတယ်။ဒါပေမဲ့တရုတ်ဆိုရဘက်ကတော့ဖုန်တာရွှင်ကတရုတ်နိုင်ငံအတွင်းမှာစေကူတာဖို့တောင်းဆိုလာတာကြောင့်ခွင့်ပြုထားတာသာဖြစ်တယ်လို့ပြန်လည်ဖြေရှင်းထားပါတယ်။စကောက်စီခေါင်းဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကလည်းပြီးခဲ့တဲ့နိုဝင်ဘာ4ရက်နေ့ကနေ10ရက်နေ့အထိတရုတ်နိုင်ငံကိုတွားရောက်ခဲ့ပါတယ်။ဒီခီးစဉ်ကအောင်မြင်တဲ့ခီးစဉ်ဖြစ်ခဲ့တယ်လို့စကောက်စီပြောခွင့်ရသူဗိုလ်ချုပ်စော်မင်းထွန်းကလည်းထုတ်ဖော်ပြောဆိုထားပါတယ်ရှင်။ဆလဘီတိုင်းရင်းသားလက်နက်ကင်တွေထိမ့်ချုပ်ထားတဲ့နေဆက်ဂိတ်တွေမှာလုံခြုံရေးအထူးတင်းကျပ်ဖို့စစ်ကောင်စီနဲ့တရုတ်ဆွေးနွေးကြတဲ့သတင်းကိုဆက်ကြည့်အောင်ပါဒီသတင်းအကြောင်းအရအပြည့်စုံကိုမစ္စမဝိုင်းဒေါ်တာကိုရဲရင်ကတင်ဆက်ပေးထားပါရရှင်စစ်ကောင်စီလူမှုကြီးကြပ်ရေးဝန်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူ့လုံခြုံရေးဒုတိယဝန်ကြီးမစ္စတာရွှေကန်းလူတို့ဟာယူနန်ပြည်နယ်ကိုမင်းမြို့မှာနိုဝင်ဘာလ22ရက်ကတွေ့ဆုံခဲ့ပြီးနေဆက်လုံခြုံရေးနဲ့ပတ်သက်လို့ဆွေးနွေးခဲ့ကြပါတယ်တိုင်းရင်းသားလက်နက်ကင်တပ်ဖွဲ့တွေထိမ့်ချုပ်ထားတဲ့တရုတ်မြန်မာနယ်စပ်ဂိတ်တွေမှာလုံခြုံရေးအထူးတင်းကျပ်ဖို့အတွက်စစ်ကောင်စီရဲ့လက်ဝကဝန်ကြီးဦးမြင့်ကျိုင်ကတရုတ်နိုင်ငံဒဲကတဆင့်မူဆယ်နန်းတော်ဂိတ်ကိုဝင်ရောက်ခဲ့ရပြီးဌာနဆိုင်ရာတွေနဲ့နိုဝင်ဘာလ20ရက်နေ့ကတွေ့ဆုံခဲ့ပါတယ်။အဲဒီကတဆင့်ကုမင်းမြို့ကိုပြန်ပြီးတရုတ်ပြည်သူ့လုံခြုံရေးဝန်ကြီးဌာနဒုတိယဝန်ကြီးမစ္စတာရွှေကန်းလူနဲ့တွေ့ဆုံဆွေးနွေးကြတာဖြစ်တယ်လို့စစ်ကောင်စီထိမ့်ချုပ်ထားတဲ့သတင်းစာတွေကနိုဝင်ဘာလ23ရက်နေ့ကဖော်ပြထားပါတယ်တရုတ်မြန်မာနယ်စပ်ဂိတ်တကြောကိုတိုင်းရင်းသားလက်နက်ကင်တွေကထိမ့်ချုပ်ထားပြီးတရုတ်ဘက်ကနယ်စပ်ဂိတ်တွေကိုတင်းတင်းကြပ်ကြပ်ပိတ်ဆို့ထားချိန်မှာဒီဆွေးနွေးမှုပေါ်ပေါက်လာတာလည်းဖြစ်ပါတယ်ပြည်တွင်းငြိမ်းချမ်းရေးလုပ်ငန်းစဉ်နှစ်နိုင်ငံနယ်စပ်ဂိတ်တွေပြန်ဖွင့်နိုင်ရေးနဲ့နယ်မြေတည်ငြိမ်ရေးအတူတကွပူးပေါင်းဆောင်ရွက်ဖို့စတဲ့အချက်တွေကိုဆွေးနွေးခဲ့တယ်လို့ဆိုထားပါတယ်နယ်မြေဒေသတည်ငြိမ်အေဂျင်စီအတွက်နှစ်နိုင်ငံပူးပေါင်းလှုပ်ဆောင်မဲ့ကိစ္စတွေအပြင်ပြည်လုံးကျွတ်တကောင်စရင်ကောက်ယူရေးလုပ်ငန်းအတွက်နီးပညာပံ့ပိုးပေးဖို့ကိုလည်းစစ်ကောင်စီကိုယ်စားလှယ်အဖွဲ့ကပြည်သူ့လုံခြုံရေးဝန်ကြီးနဲ့ဆွေးနွေးခဲ့ကြပါတယ်။ဆွေးနွေးပွဲမတိုင်ခင်စစ်ကောင်စီရဲ့လူဝင်မှုကြီးကြပ်ရေးနဲ့ပြည်သူ့အင်အားဝန်ကြီးဦးမြင့်ကျိုင်ဟာတရုတ်မြန်မာနယ်စပ်ဂိတ်ကိုတွားရောက်ချိန်တည်ငြိမ်အေဂျင့်မှနယ်စပ်ဂိတ်ပြန်ဖွင့်မယ်လို့ယူနန်အာဏာပိုင်တွေကိုပြောခဲ့ပါတယ်။
Shane Kachema Pinide Taipwari Jatambo Pia Pide Anine, Neze Kirigani, Kompisi Teyu Quingo, Teyubaga Kanta Tara Le Pibare, Shamine Miobanga, Teyumyama Neze Kontwe Sakanri Pite, Chinshui Ho, Mongo, Laukaine, Chuko Pansain, Sare Neze Kirigo, Gogan Tamado, MNDA Ga Tencho Tabare, Kachempine Demaro, Jizo Neze Kirigo Pite, Luejene Kampai Di Apien, Tanain Dabang Kontwe Nide, Kampan, Pimo, Saji, Panwa, Bajang, Lainza, Mainjayan, Manwain, Sare Neze Gibaudui Alongo, Kian Ega, Tencho Tara Pibare, Pigere Noemala Chayaniga, Teo Nangango, Toyo Kere, Segon Zongale, Teo Nangan Winjijo Lichane, Kumimioma Twisongjin, Miaoban Yinan Tongpe Anine, Ninjan Yiko Amandege Lulayan, Segonzi Anine, Ninjan Dagago Amye Puentabi, Swinibu Atenshi Jong, Segon Zonga, Pioja Kevare, Neza Gate Rima Kontemu Peso Tare Teoha, Digay Dugo, Asoya Drigabe, Biwa Seaman Kangwenai on Lotwa Melo Biogevare, Sekonsi Topian Jamaro, Sekonsanha, Teo Lulare, Teo Seaman Gane, Nangan Tari Lonjong Yigo, Alitani de Lule, Teogo Bioge de Lu Pobia Tavare. ဆက်လက်ပြီးဆရာနာရှင်စနစ်တိုက်ဖျက်ရေးနဲ့ဖက်ဒရယ်ဒီမိုကရေစီအတွက်မဟာမိတ်တိုင်းနိုင်ငံအင်အားစုတွေနဲ့ကြောချင်းကြရမှာဖြစ်တယ်လို့ပြန်ကျင်းနေတဲ့မဟာမိတ်တော်လိုင်းအင်အားစုတွေအနေနဲ့လည်းပြည်သူ့ကာကွယ်ရေးတပ်မတော် PDF တယင်းအနေနဲ့ချိတ်ဆက်ပူးပေါင်းမှုဖိတ်ခေါ်လာတာဖြစ်ပါတယ်။နေချက်ကိုလိုနေနဲ့ဖက်ဆက်ဝါဒါကိုညီညီညွတ်ညွတ်နဲ့တွန်းလှန်နိုင်ခဲ့တယ်လို့မျိုးဆရာနာရှင်စနစ်ကိုပြည်သူတရားလုံးအပါအဝင်တိုင်းနာလက်နက်ကင်တက်တွေအားလုံးနဲ့ပါညီညွတ်စည်းလုံးနဲ့အင်အားနဲ့စနစ်တကျတွန်းလှန်ရေးဖက်ဒရယ်ဒီမိုကရေစီနိုင်ငံတည်တည်ဆောက်ရေးအတွက်အတူကြိုးစားဖို့ရည်ရွယ်လိုလဲဆိုထားပါတယ်ရှ
ကမ္ဘောဒီးယားနိုင်ငံမြို့တော်ဖနန်ပင်မှာစစ်ကောင်စီရဲ့လေကြောင်းတံတွေနဲ့ကိုစုစည်းတင်ဆက်သွားဖို့ရှိနေပါတယ်မွှေ့နွယ်ရေး။ကမ္ဘောဒီးယားနိုင်ငံမြို့တော်ဖနန်ပင်မှာစီပီပီဥက္ကဋ္ဌဟွန်ဆန်နဲ့ စတက်ကြောတောင်နောက်ခံပြည်တော်စုကြံခိုင်ရင်ဖွံ့ဖြိုးရေးပါတီ USDP ဥက္ကဋ္ဌဦးခင်ကြီးတို့ကနိုဝင်ဘာ22ရက်နေ့ကတွေ့ဆုံတဲ့အချိန်မှာအခုလိုဆေလိုဖို့ဦးခင်ကြီးကကန့်လန့်ခဲ့တာလို့ဆိုပါတယ်။စီပီပီနဲ့ USDP ပါတီနှစ်ခုကြားအပြန်အလှန်ဆက်ဆံရေးမြင့်တင်ဖို့သဘောတူညီချက်ရရှိရေးဦးခင်ကြီးရဲ့ကန့်လန့်ချက်ကိုလည်းဟွန်ဆန်ကသဘောတူခဲ့တယ်လို့ဆိုပါတယ်။ CPP ပါတီဟာကမ္ဘောဒီးယားနိုင်ငံကိုထောင်996ခုနှစ်ကစပြီးတော့အုပ်ချုပ်လာတဲ့အာဏာရှင်ပါတီဖြစ်တယ်လို့အတိုက်ခံပါတီတွေကိုလည်းPRP တင်းကျပ်မှုတွေလှုပ်ထားပါတယ်။ပြည်တွင်းပြည်ပခန့်တွေကြကြပြန့်ပြန့်ဖြစ်လာပြီးမဲ့စစ်ကောင်စီဟာလာမယ့်နိုဝင်ဘာလမှာရွေးကောက်ပွဲကျင်းပဖို့ပြင်ဆင်နေတာဖြစ်ပါတယ်။အခုနှစ်မေလဆန်းပိုင်းကလည်းစစ်ကောင်ဆောင်ဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကမြန်
ji ma maung e tet yauk de tadin go tin set pe ma ba nizima wan naw da ko ye yin ga pe po tha ba de shin philippine nai ngan ma jin pa ni de 25 chain myaw asean ji tet u si chou mya asi we acamm go sit kaun si tet ye ji ye le nyi nai ko ke ye mu bo jo ji ma maung e tet yauk ni de lo sit kaun si ga tadin thauk pyan tha ba de နိုဝင်ဘာလ22ရက်ကစလုပ်ခဲ့တဲ့အာဆီယံကြီးတဲ့ဦးစီးချုပ်များအစည်းအဝေးကိုဒုစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်ကြီးစိုးဝင်းကိုစားဗိုလ်ချုပ်ကြီးမောင်မောင်အေးတွားတက်ခဲ့တာဖြစ်ပါတယ်2022ခုနှစ်စစ်တပ်အာဏာသိမ်းပြီးကတည်းကမြန်မာစစ်ကောင်ဆောင်နဲ့သူ့လက်အောက်နိုင်ငံသားရေးဝင်ကြီးတွေဟာအာဆီယံထိပ်သီးအစည်းအဝေးပွဲတွေကိုတက်ရောက်ခွင့်တားမြစ်ခံရပြီးနိုင်ငံရေးအရာကိုစားမပြုသူတွေပဲတက်ရောက်ခွင့်ရနေပါတယ်ဒါပေမဲ့အာဆီယံစစ်တပ်ဆိုင်ရာပူးပေါင်းဆောင်ရွက်မှုတွေမှာတော့အာဆီယံနဲ့မြန်မာစစ်ကောင်စီတပ်တို့ကြားမပြတ်ဘဲဆက်ရှိနေတာဖြစ်ပါတယ်။အဲ့ဒီအစည်းအဝေးမှာအာဆီယံကြီးတဲ့ဦးစီးချုပ်တွေက Strengthening Partnership and Camaraderie Towards Regional Stability ခေါင်းစဉ်နဲ့ဆွေးနွေးခဲ့ကြတာဖြစ်ပါတယ်။အာဆီယံဒေသရင်းတည်ငြိမ်ရေးကိုထိန်းသိမ်းမြင့်တင်ရမှာအာဆီယံတပ်မတော်တွေပူးပေါင်းဆောင်ရွက်တဲ့အခမ်းအကဏ္ဍကိုအတိအမှတ်ပြုတယ်လို့အင်ရှင်ဖိလစ်ပိုင်တပ်မတော်စေဦးစီးချုပ်ဘိုဂျိုဂျီ ရိုင်ယမ်ဂယ်လီဒိုကမေကွန်ပြောခဲ့တယ်လို့ ACAMM ကထုတ်ပြန်ထားပါတယ်။ဒါဟာမဟာဗျူဟာမြောက်ပထဝီဝင်းနယ်မြေတည်ငြိမ်ရေးအတွက်အားကောင်းတဲ့တွန်းအားဖြစ်စေတယ်လို့လည်းဖိလစ်ပိုင်တပ်မတော်စီဦးစီးချုပ်ကပြောခဲ့ပါတယ်။ဘိုဂျိုဂျီမမောင်အေးဟာဖိလစ်ပိုင်ကြီးတဲ့ဦးစီးချုပ်နဲ့တီးခြားတွေ့ဆုံခဲ့တယ်လို့လည်းစစ်ကောင်စီကထုတ်ပြန်ထားပါတယ်။ဒါအပြင်ဖိလစ်ပိုင်နိုင်ငံမှာကျင်းပပြီးအာဆီယံနိုင်ငံအလိုက်ကြီးတဲ့တွေပါဝင်ခဲ့တဲ့
ဒေါင်းဆက်နှစ်ကြိမ်မြောက်တနက်ပြည့်ပြန်ပွဲမှာမြန်မာနိုင်ငံကနိုင်ငံအလိုက်တတိယဆင့်ရခဲ့တယ်လို့စစ်ကောင်စီကသတင်းထုတ်ပြန်ထားပါတယ်။အင်ရှင်ဖိလစ်ပိုင်ကပထမအင်ဒိုနီးရှားကဒုတိယနဲ့မြန်မာစစ်တပ်ကတတိယရခဲ့တာဖြစ်ပါတယ်။ဒါအပြင်ကမ္ဘောဒီးယား၊ဖိလစ်ပိုင်၊ထိုင်း၊လာအိုနဲ့ဘရူနိုင်းနိုင်ငံတို့မှတာဝန်ရှိသူတွေနဲ့လည်းတရားစီတွေ့ဆုံဆွေးနွေးခဲ့ကြောင
ကမုံနိုင်ငယ်အရှိန်နဲ့မြန်မာနိုင်ငံမှာနေရာကွက်မူကြီးနိုင်တာကြောင့်ရေဘေးသတိပြုတ်ဖို့အမျိုးသားညီညွတ်ရေးအစိုးရ NUG လူသားချင်းစာနာထောက်ထားရေးနယ်ပြည်နယ်ဆိုင်ရာစီမံခန့်ခွဲရေးဝန်ကြီးဌာနအမွေအခြေတရားကသတိပေးထားပါတယ်။ဘင်္ဂလားပင်လယ်အနောက်တောင်ပိုင်းကလေပြင်းနဲ့ရှမ်းဝါဟာဒီကနေ့နိုဝင်ဘာလ22ရက်နေ့မှာမုံနိုင်ငယ်အဖြစ်ရောက်ရှိနိုင်တယ်လို့ဆိုပါတယ်။ မုံနိုင်ငယ်ဟာအိန္ဒိယနိုင်ငံကန်ချေပကူဦးတည်နေပေမဲ့လည်းသူ့ရဲ့အကျဉ်းချန်တင်တိုက်တွေကြောင့်မြန်မာနိုင်ငံဟာမိုးသဲထန်နိုင်တယ်လို့အမွေအခြေတရားကသတိပေးထားတာပါ။ရိုဗမာလ3000ရနေမှာရခိုင်ပြည်နယ်ချင်းပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းမှာနေရာကွက်မူကြီးနိုင်ပြီးဒီဇင်ဘာ3ရက်နေ့နဲ့4ရက်နေ့တွေမှာမြန်မာနိုင်ငံအထက်ပိုင်းဒေသတွေမှာမူကြီးနိုင်ကြောင်းသတိပေးထားပါတယ်။ စစ်ကောင်စီရဲ့မိုးလေဝသနဲ့ဇလားပြေတာညွှန်ကြားမှုဦးစီးဌာနကလည်းဘင်္ဂလားပင်လယ်အော်မှာဖြစ်ပေါ်နေတဲ့အာကောင်သောလေပြင်းအားနဲ့ရဝဟာနောက်72ရက်အတွင်းမှာမုံနိုင်ငယ်အဖြစ်ရောက်ရှိနိုင်ကြောင်းဒီကနေ့မနက်9နာရီအချိန်မှာသတင်းထုတ်ပြန်ထားပါတယ်။ဒါအပြင်ပဲခူးတိုင်းရှန်ကုန်တိုင်းအေရဝတီတိုင်းတနင်္သာရီတိုင်းကရင်ပြည်နယ်မွန်ပြည်နယ်တွေမှာနောက်2ရက်အတွင်းနေရာကွက်ကြားမိုးရွာနိုင်တ
င်ကမ်းခြေကိုရောက်ရှိနိုင်တယ်လို့မိုဇလကခန့်မှန်းထားပါတယ်။ပြီးခဲ့တဲ့အောက်တိုဘာလကလည်းဘင်္ဂလားပင်လယ်အော်ကိုမုန်တိုင်းငယ်အရှိန်ကြောင့်မြန်မာနိုင်ငံတဝန်းမိုးရွာပြီးတော့ဒေသတချို့မိုးကြီးခဲ့ပါတယ်။အခုနဲ့မိုးရွာဒီကာလကစပြီးတော့လက်ရှိမိုးနှောင်းပိုင်းအချိန်အထိမြန်မာနိုင်ငံတဝန်းမိုးသေးထန်စွာရွာသွန်းမှုကြောင့်ရေရှိရေရှမ်းမှုတွေအတွက်မှာတင်းနှံဆိုင်ကင်တွေပျက်စီးမှုရှိခဲ့ပြီးတော့လက်ရှိအချိန်အထိပြန်လည်ထူထောင်ရေးလုပ်ငန်းတွေလုပ်ကိုင်နေကြဆဲဖြစ်ပါတယ်။အချိန်အခါမဟုတ်မိုးရွာသွန်းမှုကိုဒီဇင်ဘာလအထိသတိပြုဖို့အတွက် MOHADM ကသတိပေးထားပါတယ်ရှင်။ကိုတိုင်းနောက်ချမ်းအောင်အုတ်ဖုံမြို့နယ်ဘကိုးရုံးမှအဆက်မရှိတဲ့ကျေးရွာတွေမှာတောဆင်ရိုင်းတွေရောက်ရှိနေကဖျက်ဆီးနေတာကြောင့်အနေရကြုံတွေ့နေရပြီးအမျိုးသားတအူသေးဆုံးထားတယ်လို့ဒေသခံတွေထံကသိရပါတယ်။ဘကိုးရုံးမှအတွင်းမှာရှိတဲ့တောဆင်ရိုင်းအကောင်20လောက်ကပြီးခဲ့တဲ့အောက်တိုဘာ25ရက်နေ့ကစတင်ပြီးအုတ်ဖုံမြို့နယ်ကျွဲဖြူမှာကျေးရွာဘက်ကိုရောက်လာခဲ့တယ်လို့ဒေသခံအမျိုးသားတအူကပြောပါတယ်။အဲ့နောက်တောင်ကုန်းရွာအောင်ချမ်းသာကျေးရွာတွေဘက်ကိုဆက်လက်ထွက်ခွာသွားပြီးနိုဝင်ဘာ19ရက်နေ့မှာတော့ထန်းပင်ကျေးရွာကိုရောက်ရှိလာတယ်လို့သိရပါတယ်။ထန်းပင်ကျေးရွာကိုတောဆင်ရိုင်းနဲ့ရောက်ရှိလာစမှာရွာသားတွေကရွာအတွင်းကိုမဝင်စေဖို့၆လက်မောင်းထုတ်ခဲ့ကြကြောင်းပြောပါတယ်။အဲ့နောက်မှာတော့ဆင်ရိုင်းတွေကရွာပြင်မှာရှိတဲ့ရာခင်းတွေဘက်ကိုထွက်ခွာသွားကြပြီးတဲ့နောက်ရာတဲတခုအတွင်းမှာအဆောင်အဖြစ်ငှားရမ်းထားတဲ့အသက်60အရွယ်ဦးပေါ့စာကိုတဲဘော်ကဆွဲချတက်ဖြတ်သွားတယ်လို့သိရပါတယ်။အဲ့တော့ဆင်ရံတွေကနှွေမ22ရက်နေ့ကစတင်ကမူတန်းကျေးရွာဘက်ကိုရောက်ရှိနေတယ်လို့လည်းသိရပါတယ်။လက်ရှိမှာတော့ရွာသူရွာသားတွေရဲ့6လက်မောင်းနှင်မှုတွေသာရှိနေပြီးတော့ဘဲအဖွဲ့အစည်းကမှတာဝန်ယူမောင်းနှင်ပေးတာမျိုးမရှိသေးကြောင်းနဲ့ဒေသခံတွေကကြောက်လန့်မှုတွေနဲ့နေထိုင်နေကြအောင်မူတန်းရွာကဒေသခံတို့ကပြောပါတယ်။လက်ရှိမှာအုပ်ပုံမြို့နယ်အတွင်းဘကိုးရွတ်မှအဆက်မရှိတဲ့ကျေးရွာ900လောက်ဟာဒီတော့ဆင်ရံအနေရကိုရင်ဆိုင်နေကြတာဖြစ်တယ်လို့သိရပါတယ်ရှင်။ကရနီဘက်ကတရင်ကိုဆက်ကြည့်အောင်ပါ။ကရနီဒေသအတွင်းမှာရှိတဲ့ကိုဝင်ဆောင်3000ဝန်းကျင်လောက်ဟာမီးပွားနိုင်မှုအခက်အခဲနဲ့နောက်ဆက်တွဲကျန်းမာရေးဆောက်ရှောက်မှုတွေလိုအပ်နေတယ်လို့ကရနီပြည်ကြားကာလအုပ်ချုပ်ရေးကောင်စီ IAC အမျိုးသမီးနဲ့ကလေးသင်ငယ်ရေးရာဌာနကဒီကနေ့နိုဗ ెంబ ာ25ရက်နေ့မှာထုတ်ပြန်တဲ့အစီရင်ခံစာအရသိရပါတယ်။ IAC အမျိုးသမီးနဲ့ကလေးသင်ငယ်ရေးရာဌာနကအောက်တိုဘာ1ရက်နေ့ကကောက်ယူခဲ့တဲ့စာရင်းတွေအရကရနီပြည်နယ်မှာရှိတဲ့စစ်ရှောင်စခန်းတွေမှာကိုဝင်ဆောင်အမျိုးသမီး940ယောက်ရှိပြီးတပြည်နယ်လုံးအတိုင်းအတာအနေနဲ့ကိုဝင်ဆောင်အမျိုးသမီးစုစုပေါင်း3000ဝန်းကျင်ရှိတယ်လို့အစိုးရကစားမှာပါရှိပါရယ်။ဒီကိုဝင်ဆောင်အမျိုးသမီးတွေဟာစစ်ပွဲကာလဖြစ်တဲ့အလျောက်ခရီးစရိတ်မတက်နိုင်တာလုံခြုံရေးနဲ့လမ်းပန်းဆက်သွယ်ရေးအခက်အခဲတွေကြောင့်မီးပွားမှုအခက်အခဲမီးပွားပြည့်တဲ့နောက်ဆက်တွဲကျန်းမာရေးဆောက်ရှောက်မှုနဲ့အစာအာဟာရပြည့်မီစွာစားသုံးနိုင်ဖို့အကန့်အသတ်တွေရှိနေတယ်လို့ဆိုပါရယ်။ကိုရီးယားဒေသတွေမှာအရင်ကတည်းကမီးပွားကန့်အခက်ခွဲတွေကြောင့်ကိုဝင်ဆောင်တဲ့မွေးကင်းစကလေးငယ်တွေတိဆုံမှုရှိခဲ့တယ်လို့ကိုရီးယားအမျိုးသမီးအစည်းအရုံး KNWO ဥက္ကဋ္ဌမော်ဖရီမြာကပြောပါရယ်။ဒါအပြင်ကိုဝင်ဆောင်တဲ့အတွက်ကောက်ွယ်စည်းဆောင်ရန်ရှောင်ရန်နဲ့မျိုးဆက်ပွားကျန်းမာရေးဆိုင်ရာအသိပညာပေးဟောပြောမှုတွေကလည်းအားနည်းနေသေးတာကြောင့်မြေပြင်မှာနောက်ဆက်တွဲပြဿနာတွေကြုံတွေ့နေရတယ်လို့ဆိုပါရယ်။လက်ရှိမှာကရီးနီဒေသတွင်းမှာရှိတဲ့ကိုဝင်ဆောင်တွေအတွက်တော်လင်ရေးတပ်ဖွဲ့တချို့နဲ့အိုင်းအစီကျမ်းမာရေးဌာနကကျမ်းမာရေးဆောက်ရှောက်မှုတွေပေးနေပေမဲ့လုံလောက်မှုမရှိသေးဘူးလို့ဆိုပါရယ်
ကရနီပြည်နယ်မှာဆစ်ဆောင်အမျိုးသမီး2000ဝန်းကျင်ရှိပြီးတော့ဒီပြည်နယ်လုံးအတိုင်းအတာအနေနဲ့ရွှေရောက်ပြီးသူအမျိုးသမီး3000လောက်ရှိတယ်လို့အရင်းစီအမျိုးသမီးနဲ့ကလေးတငယ်ရေးရာဌာနကပြုစုထားတဲ့အချက်လက်တွေရသိရပါတယ်ရှင်။ဒါလို့ဆောင်းဆောင်းထားတဲ့နေရာတွေကိုစစ်တပ်ကပုံမတိုက်ခိုက်ဖျက်ဆီးနေတယ်လို့ကုလကိုယ်စားလှယ်ပြောတဲ့သတင်းကိုကိုရရင်ကတင်ဆက်ပေးမှာပါရှင်။ မြန်မာစစ်တပ်ဟာအတိုက်ခံအင်အားစုတွေလက်ထဲကြားရောက်သွားတဲ့ကြေးရွာတွေကိုပုံမတိုက်ခိုက်နေပြီးအမျိုးသမီးများကလေးငယ်များနဲ့တပ်ကြီးရွယ်အိုများကိုရရက်ဆက်ဆက်တပ်ဖြတ်ခြင်းအုပ်စုဖွဲ့မတိန်ကျင့်ခြင်းနဲ့ညှဉ်းပန်းနှိပ်စက်ခြင်းများလဲကျူးလွန်ခဲ့ကြောင်းကုလသမဂ္ဂရဲ့အစီရင်ခံစာအသစ်မှာဖော်ပြထားပါတယ်။အမေရိကန်လွှတ်တော်အမတ်ဟောင်းလက်ရှိကုလသမဂ္ဂလူ့ခွင့်ရေးကောင်စီ
ီလာခံကိုအစိုးရခံစားတည်တဆောင်တင်သွင်းခဲ့ရာအာဏာသိမ်းစစ်ကောင်စီဟာစစ်ရေးရှုံးနိမ့်မှုများနဲ့နယ်မြေဆုံးရှုံးမှုများအတွက်အရက်သားပြည်သူများအပေါ်စမ်းသစ်သောလက်နက်များအသုံးပြုကတုံ့ပြန်ခဲ့ကြောင်းနဲ့၎င်းမထိန်ချုပ်နိုင်တဲ့မြို့များကိုဖျက်ဆီးရန်လှုံ့ဆော်ခဲ့ကြောင်းဖော်ပြထားပါတယ်အဲ့ဒီအစီရင်ခံစားကိုမြန်မာနိုင်ငံနဲ့ပတ်သက်ပြီးကဘာကြီးကအာရုံစူးစိုက်မှုမရှိတဲ့အတွက်မမြင်ရတဲ့အကြက်တဲလို့အမည်ပေးထားတာဖြစ်ပါတယ်။မြန်မာပြည်သူတွေအပေါ်ရက်ဆက်ကြမ်းကြုတ်မှုတွေမြင့်တက်လာတာကနိုင်ငံအစိုးရတွေဟာစစ်ကောင်စီတပ်ဖွဲ့တွေစီကိုဆက်လက်နက်တွေဆက်လက်နက်ပစ္စည်းတွေလေယာဉ်စီလွှဲပြောင်းတာတွေကိုခွင့်ပြုပေးတာဒါမှမဟုတ်တက်ကြွစွာပန်ပိုးကူညီလှုပ်ဆောင်နေတာကြောင့်ဖြစ်တယ်လို့၎င်းကကုလသမဂ္ဂညီလာခံမှပြောကြားခဲ့ပါတယ်စစ်ကောင်စီအပေါ်နိုင်ငံတကာရဲ့အရေးယူဆောင်ရွက်ချက်များမှာချွင်းချက်များရှိနေစေဖြစ်ကြောင်းကုလအထူးစင်ခန်စာတင်သွင်းသူကအပြည့်တင်ထားပါဗျ။မြန်မာနိုင်ငံမှာဖြစ်ပွားနေတဲ့လူခွင့်ရေးနဲ့လူသားချင်းစာနာမှုအကြက်တဲကိုဖြေရှင်းနိုင်မှုအတွက်မြန်မာစစ်တပ်စီလက်နက်တွေစီးဆင်းနေတာကိုရပ်တန့်ဖို့တန်းနဲ့ချီတဲ့လူသားချင်းစာနာမှုအကူအညီလိုအပ်နေသူတွေအတွက်ပေးအပ်ဖို့နဲ့လူခွင့်ရေးချိုးဖောက်မှုကျွလွန်သူတွေကိုအရေးယူဆောင်ရွက်တဲ့နေရာမှာဝိုင်းဝန်းကူညီကြဖို့ကမ္ဘာနိုင်ငံအားလုံးကိုမစ္စတာတွမ်အန်ဒရူးစ်ကတိုက်တွန်းသွားပါတယ်။နောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုကြည့်အောင်ပါ။အချိန်မြင့်လာတဲ့ရုရှား-ယူကရိန်းစစ်ပွဲကိုအဆုံးသတ်ဖို့ထရမ့်လှုံ့ဆော်တဲ့သတင်းကိုဆက်ကြည့်လိုက်အောင်ပါရှင်။ယူကရိန်းနဲ့ရုရှားစစ်ပွဲတွေအချိန်မြင့်လာတာကိုအဆုံးသတ်ဖို့နဲ့နှစ်ဖက်ဆက်စပ်ညှိနှိုင်းရေးစပွဲဝိုင်းပေါ်ရောက်ရှိလာဖို့အမေရိကန်ရွေးကောက်ခံသမ္မတဒေါ်နယ်ထရမ့်ကလှုံ့ဆော်သွားမယ်လို့သူ့ရဲ့ထိပ်တန်းလုံခြုံရေးအကြံပေးပုဂ္ဂိုလ်ကနိုဝင်ဘာ24ရက်နေ့မှာပြောပါရယ်ကျွန်တော်တို့ဒါကိုတာဝန်တိတိနဲ့အဆုံးသတ်ပေးရမယ်အခြေအနေတွေကိုပြန်လည်ထိန်းသိမ်းဖို့ငြိမ်းချမ်းရေးပြန်လည်ရယူဖို့နဲ့အချိန်မြင့်လာနေတဲ့ဒီစစ်ပွဲကိုတုံ့ပြန်ဖို့ထက်ကြိုတင်ရပ်ဆိုင်းထားနိုင်ဖို့လိုတယ်လို့ဩဇာကြီးမာတဲ့အမေရိကန်မျိုးသားလုံခြုံရေးအကြံပေး NSA အဖြစ်ထရမ့်ရွေးချယ်ထားတဲ့ Mike Waltz ကပြောကြပါရယ်မကြသေးမီရပ်ပိုင်းအတွင်းကရုရှားပိုင်နက်မှရှိတဲ့ပြစ်မှတ်တွေကိုတိုက်ခိုက်ဖို့ယူကရိန်းကိုအမေရိကန်ကဒုံးကျည်တွေအသုံးပြုခွင့်ပေးခဲ့ပြီးမြေမြုပ်မိုင်းတွေထောက်ပံ့ဖို့လည်းသဘောတူညီခဲ့ပါတယ်။ရုရှားကလည်းစမ်းသပ်စဲတာလက်ပစ်ပဲ့ထိန်ဒုံးကျည်တွေနဲ့အသုံးပြုပြီးတော့တုံ့ပြန်ဖို့ပြင်ဆင်နေပါတယ်။ပြိပခနျူကလ িয়ার ဒုံးကျည်တွေအပြန့်အလှန်ပစ်ခတ်တဲ့အဆင့်ထိရောက်ရှိသွားမှာကိုလေလာသုံးသပ်သူတချို့ကစိုးရိမ်နေကြပြီးတော့စစ်ပွဲကကမ္ဘာလုံးဆိုင်ရာအနေအဖြစ်ကြာရောက်နိုင်တယ်လို့ရုရှားသမ္မတဗလာဒီမာပူတင်ကသတိပေးထားပါတယ်။ထင်ရှားတဲ့နိုင်ငံသားရေးမူဝါဒရေးရာပညာရှင်နဲ့ American အထူးတပ်ဖွဲ့အရာရှိဟောင်း Waltz ကရုရှားကိုဝေဖန်ပြောဆိုပေးမယ်လေ။ Ukraine အတွက်အကူအညီတွေတိုးမြှင့်တာကို Trump လိုပဲစန့်ကျင်ခဲ့ပါရယ်။ Tamara Trump ကဒီပြိပခတွေအဆုံးသတ်ဖို့လိုအပ်တယ်လို့အလွန်ပဲရှင်းရှင်းလင်းလင်းရှုမြင်ပါတယ်လို့ American Media Fox News ကို November 24ရက်နေ့မှာ Waltz ကပြောကြားခဲ့ပါရယ်။ကျွန်တော်တို့ဆွေးနွေးရမှာကဒီတွေ့ဆုံပွဲမှာဘသူတွေပါဝင်မှာလဲသဘောတူညီချက်ကတခုပဲဖြစ်ဖြစ်အပြည့်အခက်ရစဲရေးပဲဖြစ်ဖြစ်နှစ်ဖက်စလုံးကစိစက်ညှိနှိုင်းရေးစပွဲပေါ်ကိုဘလို့တွားရမလဲပြီးတော့သဘောတူညီချက်ကမူပေါင်ကဘာလဲဆိုပြီးတော့ Waltz ကမိကွန်းထုတ်ပါတယ်ရုရှားကယူကရိန်းကို2022မှာကျူးကျော်ဝင်ရောက်ခဲ့ပြီးနိုင်ငံရဲ့အရှိတ်ယူကရိန်းပိုင်နယ်မြေတွေကိုပြန်လည်သိမ်းပိုက်ဖို့ American နဲ့တခြားနိုင်ငံတွေကတိုက်ပွဲမှာကူညီခဲ့ကြပါတယ်ယူကရိန်းသမ္မတဗလိုဒီမာဇယ်လန်စကီးကရုရှားကိုဘယ်ပိုင်နက်နယ်မြေမှမပေးအပ်ရဖို့အရင်ကခိုင်ခိုင်မာမာပြောဆိုခဲ့ပြီးအမေရိကန်ကရန်ပုံငွေပံ့ပိုးမှုရပ်ဆိုင်းမှာကယူကရိန်းစစ်ပွဲရှုံးနိမ့်မှာဖြစ်တယ်လို့နိုဝင်ဘာ29ရက်နေ့မှာ Fox News ကိုပြောပါရယ်။သမ္မတဂျိုးဘိုင်ဒန်အစိုးရအဖွဲ့ကနိုင်ငံသားရေးနဲ့ပြည်ရင်းမူဝါဒရေးရာနှစ်ရက်လုံးမှာကြီးမားတဲ့လှုပ်ခတ်မှုတွေဖြစ်စေခဲ့တဲ့သမ္မတအသက်ထရမ့်ကိုအစဉ်ပြေချုံးမွေ့စွာတာဝန်လွှဲပြောင်းပေးသွားမယ်လို့ကတိပြုခဲ့ပါရယ်။Waltz ကဘိုင်ဒန်ရဲ့အမျိုးသားလုံခြုံရေးအကြံပေး Jake Sullivan နဲ့တွေ့ဆုံခဲ့ပြီးပြည်ပပြိုင်ဘက်တွေကဇန်နဝါရီမှာ Trump ညာတူတာဝန်မထမ်းဆောင်မီလရီအတွက်မှာအသာချက်တွေရနိုင်မယ်လို့တွေးတောကြလိမ့်မယ်လို့သတိပေးခဲ့ပါတယ်။
ဒီလိုအုပ်ချုပ်မှုတစ်ခုကနေတစ်ခုပြောင်းလဲတဲ့အချိန်မှာသူတို့အတွက်ကစားနိုင်တဲ့အခွင့်အလမ်းရှိတယ်လို့ကျွန်တော်တို့ရဲ့ပြန်ဘက်တွေတွေးတောနိုင်တယ်သူတို့မှားတယ်အခွင့်အရေးကကျွန်တော်တို့လက်ထဲကိုရှောက်သွားပြီလို့ဝါစကပြောပါတယ် ဝါစကအစ္စရေးရဲ့ခွန်အားနဲ့တပ်တီကိုချီကျူးဂုဏ်ပြုခဲ့ပြီးဟာမတ်စ်တို့ကိုအစ္စရေးရဲ့ထိုးစစ်ဆင်မှုကြောင့်ဂါဇာမှာအနည်းဆုံးလူပေါင်း၄,၄၂၁ရောက်သေဆုံးခဲ့ကြောင်းဒေသဆိုင်အာဏာပိုင်တွေကိုပြောခဲ့ပါတယ်။၂၀၂၃အောက်တိုဘာ9ရက်နေ့မှာဟာမတ်စ်စစ်သွေးကြောင့်အဖွဲ့ရဲ့အစ္စရေးကိုတိုက်ခိုက်မှုကြောင့်လူပေါင်း၁,၂၆၀သေဆုံးခဲ့ပြီးအများစုကအရသားတွေဖြစ်တဲ့အကြော
ကိုတာမကအရှိအလဲပိုင်းကိုအမှန်တကယ်ငြိမ်းချမ်းတည်ငြိမ်မှုတွေယူဆောင်ပေးလာတဲ့အစီအစဉ်တချို့ကိုဖန်တီးဖို့အခိုက်အတန့်ဖြစ်တယ်လို့ ဝီယောပတမကကအပြစ်ခတ်ရစေတောင်းဆိုနေပေမဲ့အစ္စရေးနဲ့ဟစ်ဘိုလာတို့အပြင်းထန်တိုက်ခိုက်နေတဲ့တဲ့ရင်ကိုဆက်လက်တင်ဆက်ပေးပါမယ်ရှင်။ဘေရွတ်မြို့တောင်ပိုင်းမှာရှိတဲ့ဟစ်ဘိုလာအမခန်စခန်းကိုတနင်္ဂနွေနေ့မှာအစ္စရေးကတိုက်ခိုက်ခဲ့ပြီး၂၀တိသားမှာတိုက်ပွဲတွေပြင်းထန်နေတယ်လို့လက်ဗနွန်နိုင်ငံပိုင်မီဒီယာတွေကဖော်ပြပါဗျာ။ တနင်္ဂနွေနေ့ကလက်ဗနွန်နိုင်ငံကိုရောက်ရှိနေတဲ့ဥရောပသမဂ္ဂထိပ်တန်းတန်တမန်ဂျိုဇက်ဘော်ရဲကအစ္စရေးနဲ့ဟစ်ဘိုလာတို့အပြစ်ခတ်ချက်ချင်းရစဲဘူးတောင်းဆိုခဲ့ပေမဲ့အပြင်းထန်တိုက်ခိုက်နေကြပါတယ်။အီရန်ကြောထောက်နောက်ခံပြုထားတဲ့ဟစ်ဘိုလာအဖွဲ့ကတရက်အတွင်းဒုံးကျည်နေရာ၅၀လောက်အစ္စရေးဘက်ကိုပစ်လွှတ်ခဲ့ပြီးအများဆုံးပစ်ခတ်မှုတစ်ခုဖြစ်တယ်လို့အစ္
ပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦးမြင့်ကျိုင်နဲ့တရုတ်နိုင်ငံပြည်သူလုံခြုံရေးအဖွဲ့ဝင်ကြီးဦး
ဒီကနေ့ကျမှာအစ္စရေးကဟစ်ဘူလာအမခန့်နယ်မြေဖြစ်တဲ့မြို့တော်တောင်ပိုင်းဆင်ချေဖုံးရက်ွက်တွေကိုထပ်မံတိုက်ခိုက်ခဲ့ပါတယ်။ဒီကနေ့ရက်သက်တပတ်အတွင်းကဘီရိုမြို့လယ်ကိုတိုက်ခိုက်မှုကြောင့်လူအသေးပြောင်များခဲ့ပြီးတနင်္ဂနွေနေ့မှာလက်နော်အစိုးရကလုံခြုံရေးကြောင့်ဘီရိုမှာရှိတဲ့အကြောင်းတွေကိုတနင်္လာနေ့အထိပိတ်ခဲ့ပါတယ်။ လက်နုမာနထောင်၂၃နဲ့အောက်တိုဘာလကလေးကစတင်ဖြစ်ပွားခဲ့တဲ့ပြည်ပခရီကြောင့်လူပေါင်း၃၈၀၀ထက်မနည်းသေဆုံးခဲ့ရတယ်လို့ဂျမိုင်းဝန်ကြီးဌာနကထုတ်ပြန်ခဲ့ပါတယ်။အစ္စရေးဘက်ကတော့အနည်းဆုံး၁၃-၁၂ဦးနဲ့အရသာ၄၀ခန့်ဦးသေဆုံးခဲ့တယ်လို့အာနာပိုင်းကပြောပါတယ်။အပြည့်ခက်ရစေးသဘောတူညီချက်ကကျွန်တော်တို့ရဲ့လက်ထက်မှာရှိနေပါတယ်လို့လက်နုမာရောက်ရှိနေတဲ့အမေရိကန်အထူးကိုယ်
တော်ဥက္ကဋ္ဌနာဘီပါရီနဲ့လက်ဗနုံမျိုးတော်မှာဘော်ရကတွေ့ဆုံဆွေးနွေးခဲ့ပါတယ်။လက်ဗနုံကပြိုကွဲပြက်စီလူနေပါဖြစ်နေပါပြီလို့လည်းသူကသတိပေးခဲ့ပါတယ်ရှင်။နောက်ထပ်အနေနဲ့ plastic ညဉ့်ဉန်းမှုအဆုံးသတ်ရေးသဘောတူစာချုပ်ဆိုင်ရာဆွေးနွေးမှုတွေစတင်တဲ့သတင်းကိုကိုဆိုင်ခန့်ကတက်ဆက်ပေးမှာပါရှင်။ပလတ်စတစ်ညဉ့်ဉန်းမှုကင်တွယ်ဖြေရှင်းရေးဆိုင်ရာသဘောတူစာချုပ်တရက်နဲ့ပတ်သက်လို့နောက်ဆုံးအပိသက်အဆင့်ဆွေးနွေးမှုတွေကိုနိုဝင်ဘာလ25ရက်မှာစတင်ပြီးနိုင်ငံတွေအနေနဲ့မျိုးဆက်တစ်ဆက်မှာတကြိမ်သာရတဲ့အခွင့်အရေးကိုလက်မလွတ်ဖို့လိုတယ်ဆိုပြီးခဲရင်တဲ့ညှိနှိုင်းဆွေးနွေးမှုတွေကိုတဘာပတိဖြစ်ဆောင်ရွက်တဲ့တန်တပန်ဖြစ်သူကသတိပေးပါရယ်ပလတ်စတစ်ညဉ့်ဉန်းမှုဟာတိမ်တွေတဲ့သမုဒ္ဒရာရဲ့အနက်ရှိုင်းဆုံးနေရာတွေနဲ့ရုပ်စွာအဆုံးလူသားမိခင်တို့ရဲ့ထဲမှာအထိတွေ့ရှိထားရပြီးအင်မတန်မှနေရာတကာတွေ့ရတဲ့အထိကြီးလေနေပါဗျ။ပလတ်စတစ်ညဉ့်ဉန်းမှုကပြဿနာတစ်ခုဖြစ်တယ်လို့လူတိုင်းနှိပါးကသဘောတူပေမဲ့အဲ့ဒါကိုဘလို့ဖြေရှင်းမလဲဆိုတာနဲ့ပတ်သက်လို့အမြင်မတူမှုတွေနဲ့အတူအများသောဆန္ဒရဖို့မလွယ်ပဲဖြစ်နေပါဗျ။ပလတ်စတစ်ထုတ်လုပ်မှုကိုထိန်းချုပ်ကန့်သတ်မှလာလူကျန်းမာရေးအတွက်အဆိပ်တောက်ဖြစ်စေနိုင်တယ်လို့ဆိုရင်ရတဲ့ဓာတုပစ္စည်းတွေကိုဖြစ်နိုင်ခြေပိတ်ပင်ချက်တစ်ခုနဲ့သဘောတူစာချုပ်အတွက်ဘလို့ငွေကြေးစိုက်ထုတ်မလဲဆိုတာတို့အပါအဝင်ခဲရခဲစစ်နိုင်တဲ့ကိစ္စတွေကိုဖြေရှင်းဖို့တောင်ကိုရီးယားရဲ့ပူဆန်မြို့မှာစုဝေးတဲ့နိုင်ငံတွေကတာဝန်ရှိသူတွေအနေနဲ့အချိန်တင်တပတ်တာအတွင်းဆွေးနွေးကြမှာဖြစ်ပါတယ်အဓိကကြတဲ့အချက်တချို့နဲ့ပတ်သက်လို့အမြင်မတူမှုတချို့ရှိနေတယ်လို့ကုလသမဂ္ဂတဘာဝပတ်ဝန်းကျင်ပရိုဂရမ်အကြီးအကဲအင်ဂါအန်ဒါဆန်ကဆွေးနွေးမှုတွေအပေါ်လေ့လာစောင့်ကြည့်မဲ့သူတွေနဲ့နိုဝင်ဘာလ24ရက်အစည်းအဝေးတစ်ခုမှာပြောဆိုပါတယ်ကျမတို့တကယ်ပဲဒီသဘောတူစာချုပ်ကိုရနိုင်မယ်လို့ယုံကြည်ပါတယ်ဒါပေမဲ့အဲ့လိုဖြစ်ဖို့အတွက်ကဒီဆွေးနွေးမှုတွေမှာပါဝင်သူတိုင်းစီကပူးပေါင်းဆောင်ရွက်မှုတွေချိန်ကိုက်မှုတွေနဲ့ညှိနှိုင်းမှုတွေကိုလိုပါလိမ့်မယ်လို့သူကပြောပါတယ်2019ခုနှစ်မှာကမ္ဘာတဝန်းပလတ်စတစ်တန်ချိန်တန်460လောက်ထုတ်လုပ်ခဲ့ပြီးဒါဟာ2000ပြည့်နှစ်နောက်ပိုင်းနှစ်ဆတိုးလာတဲ့ပမာဏတစ်ခုဖြစ်တယ်လို့စီးပွားရေးပူးပေါင်းဆောင်ရွက်မှုနဲ့ဖွံ့ဖြိုးရေးအဖွဲ့အစည်းထံကသိရပါတယ်
plastic ထုတ်လုပ်မှုဟာ2060ပြည့်နှစ်အရောက်မှာ30ဒေါ်လာပွဲရှိနေပါတယ်။ plastic 90ရာခိုင်နှုန်းကျော်ဟာပြန်လည်အသုံးချနိုင်အောင်လှုပ်ဆောင်မှုတွေမလုပ်ရသေးဘဲတန်ချိန်တန်20ကျော်ဟာရေဘူးရအနေနဲ့အသုံးပြုပြီးမိနစ်အနည်းငယ်ကြာပြီးနောက်မှာပဲတဘာဝပတ်ဝန်းကျင်တွေကိုရှုံ့ဆိုင်ရောက်ရှိနေပါတယ်။ကမ္ဘာလုံးဆိုင်ရာလေထုအပူချိန်မြင့်တက်စေတဲ့ကာဗွန်ဒိုင်အောက်ဆိုက်စတဲ့ဓာတ်ငွေ့ထုတ်လုပ်မှုတွေရဲ့300ခိုင်နှုန်းကဟာ plastic တွေကြောင့်ဖြစ်ပြီးအများအားဖြင့်တော့ရုပ်ကြွင်းလောင်စာကနေအဲ့ဒီရဲ့ထုတ်လုပ်မှုနဲ့ဆက်ဆက်နေပါတယ်။ခုနောက်ဆုံးအနေနဲ့ဒီကနေ့ညနေ 9:00 အထိရရှိထားတဲ့ငွေလဲနှုန်း၊ရွှေစည်၊စက်သုံးစီစည်နဲ့စားအုပ်စီစည်တွေကိုတင်ပြပေးသွားမှာဖြစ်ပါတယ်။ဒါတွေကိုတော့မြစိမဝန်တော်သားကိုမြတ်သူရာကစူးစီးတင်ဆက်ပေးထားပါတယ်ရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲနှုန်းတွေကတော့အမေရိကန်ဒေါ်လာကို6ကောင်စီတက်မှတ်စဉ် 2,100 ကျပ်၊ပြင်ပပေါက်စဉ် 4,500 ကျပ်၊စင်ကာပူဒေါ်လာကို6ကောင်စီတက်မှတ်စဉ် 1,560.89 ကျပ်၊ပြင်ပပေါက်စဉ် 3,340 ကျပ်၊ဥရောပတယူရိုကို6ကောင်စီတက်မှတ်စဉ် 1,169.65 ကျပ်၊ပြင်ပပေါက်စဉ် 4,946 ကျပ်၊ထိုင်းဘတ်တစ်ပတ်ကို6ကောင်စီတက်မှတ်စဉ် 60.98 ကျပ်ပြင်ပပေါက်စဉ် 130.45 ကျပ်အလီရှာတရင်ကစ်ကို6ကောင်စီတက်မှတ်စဉ် 480.59 ကျပ်ပြင်ပပေါက်စဉ် 1,900 ကျပ်ပေါက်စဉ်ရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တယ်အသင်းတက်မှတ်စဉ် 54,959 ကျပ်ပြင်ပပေါက်စဉ် 63,000 ကျပ်15ဘဲတစ်ချပ်သားကိုရွှေကုန်တယ်အသင်းတက်မှတ်စဉ် 53,3868 ကျပ်ပြင်ပပေါက်စဉ် 59,300 ကျပ်ပေါက်စဉ်ရှိပါတယ်ပေါ်ပြပါရွှေစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစင်းနှုန်းတွေကတော့ဒီဇယ်တလီတာကို2620ကျပ်၊ပရီမီယံဒီဇယ်တလီတာကို3255ကျပ်၊အောက်တိတ်92တလီတာကို2955ကျပ်၊အောက်တိတ်95တလီတာကို3150ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစောင်းစီစင်းနှုန်းတွေကတော့စောင်းစီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ9015ကျပ်ပြင်ပပေါက်စေ1000ကျပ်ပေါက်စေရှိပါတယ်။ပေါ်ပြပါစင်းနှုန်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။တမစီမပရန်တာမြစီမပင်မာသတင်းစီစဉ်ကိုတင်ဆက်ပေးခဲ့တာဖြစ်ပါတယ်။ကြည့်ရှုအားပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ပါတယ်။ဒီစီစဉ်ကိုတော့ကျမရွှေနှွမ်းနဲ့အတူကျမချူချန်တို့ကတင်ဆက်ပေးခဲ့တာပါ။မစ္စမဘရိုင်းတိုင်းသတင်းအစီအစဉ်ကိုနေစဉ်တင်လာနေကနေတောက်ကြနေအထိည9:00နာရီတိုင်းမှာစောင့်မျှော်ကြည့်ရှုနိုင်ပါတယ်။မင်္ဂလာရှိတဲ့ညချမ်းဖြစ်ကြပါစေရှင်။